ဒါလေးကိုမကွန်ရင်တော့ငါဒီကြောက်က900ပေးတယ်ဒါလုံးလိုက်တဲ့အချိန်မှာ အားလုံးပဲမင်္ဂလာပါဂျိတ်လက်ကကျေးဇူးပါတယ်ဒီကနေ့မှာတော့ကျွန်တော်မျိုးဆွေများကိုတိန်300ရဲ့ဝယ်ထားတဲ့အတစ်တစ်အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဒီကြောင်လေးဒီကြောင်လေးဒီနေ့ဟိုဖြတ်ပြပေးမယ်နော်ကြောင်လေးကကြောက်ကောင်းလေးကြောက်ကောင်းလေးနော်အဲ့နှစ်ကွာတော့900ရောက်ပြီးသားပြောတယ်နော်900ရာထိရောက်ထားတာအခုတော့မရောက်ဘူးအခုကတော့150โอเคအဲ့တော့ဒီကြောင်လေးကြည့်အောင်ဗျာ ဒီကြောက်ကကျွန်တော်ပြောမယ်ဗျာသူကဒီဘူးလေးပေါ့เนาะဒါလေးကိုမကွန်ရင်တော့ငါဒီကြောက်ကအဲခုနေရပေးတယ်ဒါလုံးလိုက်တဲ့အချိန်မှာဈေးကျသွားတာเนาะဈေးကျသွားပြီးတော့ဘယ်လောက်ပဲ150ရလဲပါရင်ပါတော့เนาะအဲတော့ခုန်ကာလာလေးနဲ့ပါတယ်ဗျာအဲတော့ခုန်ကာလာလေးပါပြီးတော့ဒါလေးကိုဒါတိုက်တာတော့လွယ်ချက်ရှိတာလဲပါရင်ပါတော့เนาะအဲတော့ခုန်ကာလာလေးနဲ့အမှန်ပြောရင်ဒီကြောက်မျိုးကဘယ်เนาะအဲ့စီတ
ပေးလိုက်ပါနဲ့250လောက်ဒီတော့ဝယ်ခြင်းဝယ်လို့ရတယ်เนาะအဲ့တော့ဖြတ်ကြည့်အောင်ဗျာเนาะသူလည်းရှုံးခံတာဆိုတော့ဖြတ်ချင်တာဆိုတော့ဖြတ်ပေးပါမယ်အဲ့တော့ကြောက်ရဲ့ဇာမှာတော့အပြာဇာပါတယ်เนาะအရေးပါတယ်အဝါးပါတယ်အပြာဝါပြာစင်းပုံစံမျိုးတော့ဖြစ်ချင်တာเนาะအင်းဝါပြာစင်းပုံစံမျိုးဖြစ်ချင်တာအွှန်းရှားဖို့ပဲကျွန်တော်ကြောက်3600နဲ့တဲ့တဲ့ကြောက်ပုံစံမျိုးကိုမှဒီကောင်ကကြတော့ကျိုးမဟုတ်ဘူးเนาะအင်းသူကတော့ကျိုးမဟုတ်ဘူးပြီးတော့အဲ့အသားကိုမမှီဘူးပေါ့ဗျာအဲ့ဒီမှာအညစ်လို့လို့အဲရေကြီးပါအဲ့ဒါဖယ်ထုတ်ရအောင်အဲ့ဒီအတက်အတက်တွေကကျွန်တော်တို့ကဒီကြောက်မှာပြဿနာအဲ့အတက်ပဲနော်အဲ့အတက်တွေနဲ့ဆိုတော့တပွင့်နဲ့မရနိုင်နှစ်ပွင့်နေပါဘောဒါမျိုးတွေဖြစ်သွားနိုင်တယ်ဒီဖက်တွေကတပွင့်ပေါ့နော်ဒီဖက်ကတပွင့်ပေါ့နော်โอเคအဲ့တော့အဲ့တပွင့်နေနှစ်ပွင့်နေတဲ့အသားထားဒီကောင်ကအောက်အသားနဲ့ဒီအသားနဲ့မတူဘူးအဲ့တော့ကျွန်တော်အသားအရင်နှုတ်နော်အဲဒီအသားကိုကျွန်တော်ဆွန့်နှုတ်အသားနှုတ်လိုက်ရင်ဒီအသားပြောက်သွားရင်လင်းအားပေါ့နော်သူ့ရဲ့အောက်ကတကင်အသားအမှန်အဲအဲ့ကောင်ကဘွမ်းနေနေအပေါ်ကန်တက်လာလိမ့်မယ်ကန်တက်လာလိမ့်မယ်နော်လာမယ်ဗျာကြည့်လိမ့်မယ်ဆိုရင်ဝယ်ဖြစ်နေမယ်နော် match ပေါ့လားဟုတ်လားတေချာပေါ့ကန်တက်လာလိမ့်မယ်ကန်တက်လာမယ်ပေါ့ဗျာလိမ့်မယ်ဆိုရင်နော်မှားနေမှာမဟုတ်လို့ဟုတ်တယ်မလားလိမ့်မယ်ဆိုရင်နော်အဲနာကက်ကံတေချာပေါ့ကံပါနော်ကျွန်တော်လည်းအဲ့လိုမြင်တာပြောပါဘောနော်မှိုင်းလည်းမှားမှာပေါ့ဗျာခါလေးတည်းရမ်းချတာနော်အဲ့တော့နင်းပြီနော်ကဲမှန်လားမှားလားကြည့်လိုက်ရအောင်ဗျာနော်အဲ့တော့ဒီမှာတလောက်နှုတ်မှာတလောက်နှုတ်မှာဒါတော့နည်းဦးမှာနော်ဒါတော့နည်းဦးမှာအဲ့တော့3900နော်ဝယ်ရင်3300မန္တလေးဝိုင်းနဲ့ပေးသေး3150ကျွန်တော်ပေးတာ200နော်250ရှိကိုဝယ်လို့ရတယ်ကြောက်ကနော်အဲ့တော့ဘာကွာလဲဘယ်လိုပြောင်းလဲသွားမလဲဒီသားစီအောက်ကသားနဲ့ဒီသားနဲ့ရှင်အောက်ကသားလှပါလေအပေါ်သားညော့သေးတယ်နော်ကဲ3900ပေးထားပြီးတော့မှနောက်မှနော်အထစ်ချက်လေးတွေတစ်ချက်လောရနဲ့ဈေးနဲ့ပြောင်းတာကိုပြောပြနော်ဒီဟာလေးထိလိုက်တာနဲ့3900က150ဖြစ်သွားတာ950တော့ညော့သွားနော်အဲဒါမျိုးခုတော့ကျွန်တော် 200 ပေါ့ထားပါကျွန်တော်ကြိုက် 250 ကျွန်တော်ပေးရတယ်ဒီကြောက်ကိုနော်အဲအဲ့တော့သူများ150ပေးတယ်ဒါတော့တင်းတန်းသားမှုသူကမှန်မှန်ကန်ကန်ပြောပြတာပါနော်150ပဲပေးတယ်တဲ့ပြောတာပါနော်အဲ့တော့အရင်300နော်အဲအဲ့တော့ဒါမဲ့ကျွန်တော်ဝယ်ရဲပါတယ်250ရတယ်ကျွန်တော်ကြောက်250မရောနော်ကဲဖြတ်မယ်ဗျာမဆူဒီမန်းလေးရောက်တော့မယ်ကဲလာခဲ့ဗျာနော်အဲအဲ့တော့အဲ့နမ်းနင်းပြီဗျာကဲဖြစ်သလားပြက်သလားပြောတဲ့တိုင်းဟုတ်မဟုတ်ပါနော်ခဏလေးကလချင်ဘယ်လောက်ရှိမေးနေလို့ကဲချိန်ပြမယ်ငါညီတို့ရေအင်းကလချင်ကြည့်အောင်เนาะအဲ့တော့မဖြတ်ခင်လေးမှာကြည့်ရတော့ကောင်းတာပါငါညီပြောလိုက်တော့ကောင်းသွားတာပါเนาะကဲကလချင်ဘယ်လောက်ရှိမထင်တော့ကလချင်ဘယ်လောက်ရှိမထင်တော့ជីတာထွန်းကလချင်ဘယ်လောက်ရှိမထင်တော့ပြောလဲနင်းလေးစော်မျိုးထွန်းကဲเนาะကလချင်လောက်ရှိမထင်တော့ဂေါသီးလောက်ရှိတယ်ဂေါသီးเนาะအင်းဂေါသမားတွေပေါ့ကြောင်တောင်တောင်တွေတော့သိမှာပဲဂေါသမားတွေစိုးသူမအောင်လို့เนาะဂေါသမားတွေတော့သိမှာပေါ့เนาะကိုင်းကွာ06နော်ကြည့်ဘယ်လောက်ရှိမလဲကြည့်ရအောင်200ကျော်မထင်လေကျွန်တော်မြင်တာပြောတာနော်အမ်တက်စရိုက်290မှာလေးကဲကိုင်းဖြတ်ပြသွားပြီလက်ထဲမှာတော့ရောက်လာပြီကဲလက်ထဲမှာတော့ရောက်လာပြီပေါ့ဗျာ
မီးလေးခဏမှိတ်လိုက်ပါဦးမယ်မီးလေးခဏမှိတ်လိုက်မယ်အဖြူပဲချန်ရတာနော်ဆက်လိုက်တော့အဖြူပဲချန်တာနော်နော်အဲအဲ့တော့သားနိစ္စတယ်မင်းဒီကနေ့ဒီကနေ့ပြီးသားနိစ္စတယ်လုံးတော့โอเคအဲ့တော့ချိလိုက်ကွာချိလိုက်အောင်တော့ပြရတော့ပဲပြမယ်နော်အဲကောင်းတယ်ကွာအဖြူပဲနော်အဲ့မှာအောက်ကဒီမှာအောက်အသားဒီမှာလုံးလိုက်တာနဲ့ဒီမှာအသားတွေ့တာဒီမှာဒီမှာတွေ့လားအဲအဲ့ဒါပြောတာနော်ကဲကွာအဲ့တော့ချိအောင်အဲ့မှာတွေ့လားအဲအဲ့တော့ဝယ်ဒီပြောတာမို့ဝယ်ဒီပြောတာမို့တွေ့လားကန်တက်လာလိမ့်မယ်ပို့ပြီးစမ်းမယ်လို့လိမ့်မယ်လို့မပြောသေးချာပေါ့အဲသေးချာပေါ့ပြောရနော်ကလည်းရှိတာနဲ့မှန်သွားပြီဒီကတော့ဒီကရှိရတော့မှန်သွားပြီနော်အဲ့တော့ဒီလူကြောင်မျိုးဗျာဒီလူကြောင်မျိုးကိုဘယ်ဒီကောင်သူတို့ကြာပြီကျွန်တော်ဟိုးအရင်တော့လာပြဘူးလေအဲ့တော့ကျွန်တော်မမှတ်မိတော့ဗျာအဲ့တော့လည်းဘယ်လောက်ဗာလဲဆိုတော့မမှတ်မိတော့ဒါပေမဲ့ဒီကြောက်ကသူတို့ပွဲစားလဲလူအပ်ချက်ရှိတာပေါ့နော်ဘယ်ဒီလိုကြောင်မျိုးကျွန်တော်ကြောက်ဘယ်ရမလဲကျွန်တော်ထောင်ဝင်ရမှာရောက်မယ်ဒီလုံးနော်အဲ့တော့အခုတော့ဒီလိုမဟုတ်ပါဘူးနဲ့လှသွားတာပေါ့ဗျာအဲ့တော့နှစ်ထပ်လေးရတယ်ဒီမှာကျွန်တော်မျိုးစင်ပြတယ်ဒီမှာအထပ်လေးတွေ့လာအဲသူကတော့ကျွန်တော်ကြိုက်တာလို့အပ်ထားခဲ့တာပဲအမ်ဘေးတော်တော့အောင်မယ်အဖားနဲ့တွင်သိတယ်မလားအဖားနဲ့တွင်ဟမ်ငါညီမြန်မင်းလှသွားအောင်လှသွားအောင်အဖားနဲ့တွင်ဘာဖြစ်တယ်တန်းနိုင်ကွာတော့ကွာမှန်တော့ပြောရတာပဲကွာမှားတဲ့ခါကျတော့ဆဲခံရမှာပေါ့နော်အဲအဲ့တော့ဘာနဲ့တွေ့ရင်ငါကြီးအဲထင်ကြခဲနဲ့တွေ့တာပေါ့နော်ဘာနဲ့တွေ့ရင်ထင်ကြခဲနဲ့တွေ့ပြီလားမနော်ဘာနဲ့တွေ့ရင်ထင်ကြခဲနဲ့တွေ့တာပဲနော်ညီလေးဟေးမင်းနိုင်အဲဘာနဲ့တွေ့ရင်ထင်ကြခဲနဲ့တွေ့တာပဲနော်အဲ့တော့ဒီမှာဒါအနှစ်ထပ်လေးကွာအဲ့တော့အနှစ်ထပ်နင်းပြီကွာဘာမှလာမပြောနဲ့ဘာမှလာမရှင်းပြန်နဲ့နော်ဒါမျိုးသွားတာနော်ဒီနှစ်ထပ်မင်းကလူပြန်ပြီနော်အဲ့တော့ဒီမှာအထက်ပြန်အဲ့တော့အဲ့အထက်ကတော့ဒိုင်းကနေနဲ့စော်ထားလိုက်နော်ဘာမှအထက်ကတော့ချမ်းနေတော့ဘူးညာဟုတ်တယ်မလားအဲပြီးရင်မှတ်ချောပြမယ်ညာကဲအဘနဲ့တွေ့လို့ကတော့ဒီလူစကြနဲ့တွေ့သွားကြပြီနော်အဲတာမြိုင်လေးကောက်ပြီးညှစ်ထပ်လိုက်လို့တော့ဟင်ကဲအဲ့တော့မလည်းအဖြူပဲတွေ့လားဖြတ်လိုက်ရင်အဖြူလေးကြီးပဲတွေ့လားအဲ့မှာကွာအဲ့ဒီမှာအဲ့ဒီမှာအဲ့ဒီမှာနော်သေတော်သွားဝင်နော်ဒီလိုကြောင့်မျိုးဘယ်လိုမဝင်ကြရလဲမသိဘူးနော်အဲဒီလိုကြောင့်မျိုးမမြင်တတ်ကြဘူးနော်ဥတီဝါထုံးတော့လာမှာပေါ့ကွာဥတီဝါတော့လာတာပေါ့ဒါပေမဲ့ तू ကဥတီဝါကိုမထူးချင်းဘူးထူးချင်းထူးဆရာပုံထူးမှာပေါ့တဲ့နော်အဲအဲ့တော့ဥတီဝါအဲ့လောက်ဈေးရောင်းခွင့်မကောင်းဘူးတဲ့ဟောပါလေကွာနေမောင်းခဏကွာဒီမှာလေးဖြူနေတဲ့နေရာလေးကိုအဲ့လိုလှုပ်လိုက်တော့ကွာပြင်းတောင်ပြင်းသေးတယ်ဆိုလို့ဟဲ့လားအဲအဲ့လောင်းနေတော့တက်မလားနဲ့တောက်ချပလိုက်မှာတွေ့လားအရေကိုတော့ကတက်လာတွေ့လားအဲရေကောကတက်လာပြီနော်ဒီလူချောင်မျိုးကိုဘယ်လိုလူနေရာမြတ်150ပြည်လည်းမသိဘူး900မင်းတို့ကောင်နေတယ်ပြန်ရမှာလို့ကျွန်တော်ပြောတာမယုံရင်အဲ့တင်တန်းသားကိုမေးကြည့်လိုက်နော်ဟုတ်ကြကမင်းတို့ကလည်းဖြန့်အဲ့မင်းတို့ပြောတဲ့ပေးထားတဲ့ခေါင်းကပြန်ရမှာလေကြော်တော်ကြော်သွားလိမ့်မယ်နော်ဒါမျိုးကြော်ပလိုက်မှာ900ဟုတ်900တင်ပြီးတော့ပြောတာ900ဟုတ်တယ်ပြောတာပါခင်ဗျားတို့ကြောက်တင်နေတယ်ဟာကွာတော်တော်လေးကောင်းနေကွာအဲကိုကလည်းခွာကြတာဒါမျိုးကြောက်တွင်းကိုသင်တန်းသားကြောက်ကြည့်ဖြစ်ဖြစ်နေတာနော်အဲကိုအကူကြီးမတောင်းတဲ့ကြောက်ဆိုတော့စော်ပြီပေါ့တော်ပြီလားကြာပေါ့ကိုလာပြီကူညီကိုလက်ထဲလာအပ်တဲ့ကြောက်ဖြစ်ဖြစ်နေလို့ตาလေးကြည့်နေရတာမဟုတ်လို့ရတော့ဟင်ဆွတ်ဆက်ထက်ကကြံကလေးတွေတွေ့ရတယ်မနော်ပါပါလေးလှတာကွာကဲပါဒီတိုင်းကတအားလှတာဆိုတော့ကျတော့ညီလေးတွေဘာလို့ချင်ကြသေးလဲမသိဘူးကြမ်းလှနေပြီလေကဲကျွန်တော်မိတ်ဆွေများအနေနဲ့ကတော့မဖြတ်ခင်အနေအထားနဲ့ဖြတ်ပြီးတဲ့အနေအထားလေးကိုကျွန်တော်မိတ်ဆွေများလည်းတွေ့မြင်ပြီးဖြစ်တဲ့အတွက်ကြောင့်မို့လို့မဖြတ်ခင်မှာသိန်း150ပေးထားတဲ့ကြောက်တစ်ခုကနေပြီးတော့မှဖြတ်ပြီးတဲ့အချိန်မှာဘယ်လိုဈေးနှုန်းပြောင်းလဲသွားမလဲဆိုတာကိုတော့ပိတ်ကားပေါ်မှာဆက်ပြီးကြည့်လိုက်ကြရအောင်ပါဈေးလိုက်ကိုအားပေးရတဲ့ကျေးဇူးပါ